Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုညနေပိုင်းပါเนาะကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေရတာပါเนาะတမနာရုပ်ရှင်ရုံထဲမှာဆန္ဒပြသွားတဲ့သတင်းလေးရေပေါ့เนาะနောက်ထပ်ဒီဇွဲထက်စင်ရွှေရံဆိုင်ကိုလည်းပြပုံနဲ့ပြစ်သွားတဲ့သတင်းရေနောက်ဆုံးပေါ့เนาะဒီခစ်တက်ကနေနောက်ဆုံးမှတင်ဆက်ထားတယ်ပေါ့เนาะဒီဝန်ထမ်းတွေကိုလစာတိုးပေးလို့ပေါ့เนาะဒီကွန်မြူနီပိုင်ရှင်တွေဖန်ခံတဲ့လေးပေါ့နော်ကျွန်တော်တင်ပြပေးချင်တာဖြစ်ပါတယ်နော်ဟုတ်ကဲ့ပထမဦးဆုံးဒီဝန်ထမ်းတွေကိုလစာတိုးပေးမိလို့ပေါ့နော်ဖန်ခံလိုက်တဲ့ဒီဖုန်းဆိုင်ကအဖြစ်ပြက်လေးကျွန်တော်တစ်ချက်လောက်တွိုင်းမှာ reaction လုပ်ကြည့်လာနော်ကြောက်မှုနဲ့ကုန်စည်နှုတ်မြင့်တက်မှုတွေကြောင့်ဝန်ထမ်းလစာတိုးပေးခဲ့တဲ့ပုဂ္ဂလိကကုမ္ပဏီလုပ်ငန်းရှင်10ဦးထက်မနည်းကိုကဲ10ယောက်ကျော်နော်ကဖန်စီထပ်ပြန်တယ်လို့စစ်ကောင်စီပြည်ထောင်စုကဝန်ထမ်းကိုလစာတိုးတော့မရအောင်ကရန်ကုန်ခေတ်တက်ကိုပြောပါတယ်လက်ရှိပြည်တွင်းမှာမြန်မာကျငွေတန်ဖိုးတချိန်တို့ကျဆင်းနေတဲ့အတွက်ကုန်စည်နှုန်းတွေမတရားမြင့်တက်မှုတွေကြောင့်ဝန်ထမ်းတွေရဲ့လစာနဲ့မလောက်ငှမာကိုစိုးရိမ်တဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေကစေတနာလုပ်ပြီးတော့နော်ဝန်ထမ်းတွေကိုလစာတုံးမြင့်ပေးခဲ့ကြတဲ့ထုတ်ပြန်စာကိုတို့ရဲ့လူမှုကွန်ရက်တွေမှာဖော်ပြခဲ့ကြပါတယ်ဒါကိုအကြမ်းဖက်စစ်ကောင်စီကနိုင်ငံမတည်မငြိမ်ဖြစ်အောင်ငွေကြေးဖောင်းပွားမှုနဲ့ကျငွေတန်ဖိုးထိုးကြအောင်စစ်ကောင်စီကိုနန်းစီရံဝန်ထမ်းတွေကလစာမတိုးပေးမှုကြောင့်အကြီးညိုပြက်အောင်လုပ်တဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ပုဂ္ဂလိကကံပဏီလုပ်ငန်းရှင်10ဦးထံမင်းဲကိုအကြမ်းဖက်စစ်ကောင်စီကဖမ်းဆီးထားတယ်လို့စစ်ကောင်စီပြည်ထောင်ရေးဝန်ကြီးဌာနသတင်းရင်းမြစ်ကပြောထားပါတယ်။အဲဒီလိုအဖမ်းခံထားရတဲ့လုပ်ငန်းရှင်တွေတဲမှာရန်ကုန်မြို့တင်ငန်းကျုံမြို့နယ်ဆံပြားဈေးကဇော်ဇော်မိုဘိုင်းဆိုင်လေးပါဝင်ခဲ့ပြီးစစ်ကောင်စီကစိုင်ကိုပါချိတ်ပိတ်သွားတယ်လို့မျက်မြင်တွေ့ရှိတဲ့ပြည်သူတို့ကရန်ကုန်ခေတ်ကိုပြောထားပါတယ်။ကျွန်တော်ဝန်ထမ်းလှစာတိုးအောင်နဲ့စိုင်ကိုချိတ်ပိတ်တယ်ဘာမှမဆိုင်ဘူးနော်။ဘာမှမဆိုင်ဘူးဘာလည်းမသိဘူး။လက်ရှိမှာတော့အဲ့ဒီလိုဝန်ထမ်းလစာတိုးပေးလို့ဖမ်းဆီးခံထားရတဲ့လုပ်ငန်းရှင်10ဦးထက်မနည်းကိုစစ်ကောင်စီကစစ်ဆေးနေပြီးသူတို့လုံနေကြအတိုင်းပုံမှန်ရိထက်တက်ဖို့လဲကြံစီနေကြတယ်လို့စစ်ကောင်စီရဲ့ပြည်ထောင်ရေးသတင်းရင်းမြစ်ကပြောထားပါလိမ့်ခင်ဗျ။ကျေနော်တစ်ဖက်မှာလေဒီမလာခင်မှာတော့ကိုကိုဝန်ထမ်းကိုလစာတိုးပေးအောင်ဖမ်းခံနေရတယ်ဖြစ်နော်။မန္တလေးအေယဝတီပဲခူးနဲ့မကွေးတိုင်းဘက်တွေမှာအကြမ်းဖက်စစ်တပ်နဲ့ရဲတွေကဖုန်းနဲ့က VPN ဆော့ဝဲတွေကြောင့်ပြစစ်ဆေးပြီးပြည်သူတွေကိုဖမ်းဆီးငွေညစ်တာတွေစစ်သားစုဆောင်တာတွေဖြစ်ပွားနေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်။မန္တလေးအေယဝတီပဲခူးနဲ့မကွေးတိုင်းတွေမှာအကြမ်းဖက်စစ်တပ်ကလမ်းသွားလမ်းလာပြည်သူတွေရဲ့ဖုန်းတွေကိုလိုက်လံစစ်ဆေးပြီး VPN ဆော့ဝဲအသုံးပြုတဲ့သူတွေကိုဖမ်းဆီးငွေညစ်တောင်းရန်တာတွေစစ်သားစုဆောင်တာတွေလုပ်နေတယ်ဆိုပါတယ်။ဇွန်လ12ရက်နေ့ဖြစ်တဲ့မနေ့ကပဲမန္တလေးမြို့35လမ်း68လမ်းနဲ့80အကြမ်းမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေကလန်နော်လန်ပြည်သူတွေရဲ့စိုင်ကယ်လိုင်စင်တွေကိုစစ်ဆေးပြီးလက်ကင်ဖုန်းတွေကိုပါစစ်ဆေးခဲ့တယ်ဆိုပါတယ်အဲ့ဒီမှာကဲတော်တော်ဆူရနော်ဘိုင်ဖုန်းတွေ VPN ဆော့ဝဲထည့်သွင်းထားတဲ့ပြည်သူတွေကိုဖမ်းဆီးပြီးတော့ငွေကျပ်သိမ်းချီတောင်းရန်ခဲ့ကြတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်အလားတူအေယာဗရီတိုင်းဟင်းသဒမော်လမြိုင်ကျွန်းနဲ့ဘိုကလေးမြို့တွေမှာလည်းအကြမ်းဖက်စစ်ကောင်စီတပ်သားတွေကအခုလိုပဲ VPN ဆော့ဝဲထည့်သွင်းထားတဲ့လမ်းသွားလမ်းလာပြည်သူတွေကိုဖမ်းဆီးပြီးငွေကျပ်3000ကနေ3000အထိတောင်းရန်မှုတွေလုပ်နေတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်ဒါပြင်မကွေးတိုင်းကတောင်တွင်းကြီးမြို့နယ်ဘကိုးတိုင်းဘက်တွေမှာလဲအခုလိုပဲအကြမ်းဖက်စစ်တပ်က VPN ဆော့ဝဲအသုံးပြုတဲ့လူတွေကိုဖမ်းဆီးပြီးတော့ငွေညစ်တောင်းရန်ဓာတ်တွေစစ်သားစုဆောင်ဓာတ်တွေကိုပါလုံနေကြတယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်ခင်ဗျကဲဒါတော့စစ်ဆိုးရရေပေါ့နော်စစ်ကောင်စီရဲ့ဒီမတရားလုပ်ရက်တွေပေါ့နော်ကိုယ်ဝင်တဲ့ကိုလစာတိုးပြအောင်ဖမ်းခံရဖြစ်ဆိုတော့တော်တော်ကြီးကိုဆိုးပါနော်ဟုတ်ပြီကျွန်တော်တစ်ချက်ပေါ့နော်လူမျက်ကြောင်ပြောတဲ့သတင်းတစ်ချက်လောက်ကြည့်လာပါနော်အောင်ရှိရူဂျီလူငယ်တွေရဲ့မိသားစုတွေဟာလည်းဘေးလို့ရပပီးတင်းရှောက်နေကြရတယ်။ဂျမ်မရဲကိုပိုက်ဆိုင်တဲ့ရှောင်ပွေမှုတွေလုပ်နေပါတယ်ဆိုတဲ့အကြောင်းကမှပြောကြရင်ဘလောက်ရှာရှာဘလောက်လုံလုံဒီကနေ့ပဲရှန်ကိုအုတ်ချုပ်ရမှုရုံးနေတဲ့မန္တလေးဇွတ်ထက်ရတနာရွှေဆိုင်တို့ရူဂျီဓာတ်ရှောက်ဖွဲ့ကတက်ခတ်လိုက်နေပါတယ်။ရှန်ကမှစစ်ချီတန်းတွေကျွန်တော်တို့အော်ဟစ်တီးဆိုရင်ကျွန်တော်တို့ရဲ့အောင်နံတော်ကိုစိုက်ထူဖို့လူငယ်တွေတော်လိုက်မျိုးဆက်အသီးသီးနဲ့ပြည်သူ့ကောင်ကြီးတက်မလို့သားအားလုံးဟာအပြေးအထန်စူးစမ်းနေကြပါလေ။ရန်ကုန်ဟာတော်လိုင်းရဲ့မျက်နှာစာနိုင်ငံကြီးရဲ့မျက်နှာစာရန်ကုန်ဟာနိုင်ငံကြီးရဲ့အသိအမှတ်ရန်ကုန်မှာလူကြီးစေတမ်းနီးပါးရှိရဲ့ဒါပေမဲ့စောင့်ရနေတဲ့ယူကြီးလူငယ်ကတော့ယာကနန်းတော့ပြည့်ချင်မှာပြည့်ပါလေ။ရန်ကုန်ဝိုင်းရံပိတ်ဆို့ဖို့ရန်ကုန်ကိုချီဖို့ရန်ကုန်ကိုတိုက်ဖို့ရန်ကုန်ကိုသိမ့်ဖို့မန္တလေးကိုချီဖို့မန္တလေးကိုသိမ့်ဖို့အဆရှိတဲ့နီးနာပေါင်းစုံနဲ့ကြိုးစားဆောင်ရွက်နေသလိုလုံးဝအုတ်ချုပ်ခွင့်မရှိတရားဆိုတဲ့ကြွေးကြော်တဲ့အညီရန်ကုန်မှာဖက်စစ်တပ်ဟာအုတ်ချုပ်ခွင့်မရအောင်ဒီနေ့ရပ်ကွက်အုတ်ချုပ်မှုရုံတရုံနဲ့ပိုင်အိုနီယာ KPB တို့ကိုပုံမြင်စွာတိုက်ခိုက်နိုင်တယ်ဆိုတော့ဒါတွေကိုတိုက်လို့ဘာထူးမှလည်းမရှိဘူးကျွန်တော်ရဲ့တောက်တိုင်ဖြစ်တဲ့
တောက်တိုင်အများအပြားရှိတဲ့အထဲမှာမနိုင်ကလတ်တွေဘားတွေဒါတွေကရန်သူရဲ့တောက်တိုင်များစွာတွေကတခုဖြစ်ပါဒါတော့ညာရင်ညတာတွေမှာနိုင်ကလတ်တက်ပျော်ပါနေတဲ့လူကြီးညာနဲ့ချီပြီးရှိတယ်ဆိုတဲ့သတင်းတွေကြားနေရတယ်ပုံမှန်ဖြစ်နေအောင်ရန်ကုန်ကိုဟန်မပြတ်ဆက်ထိန်ထားတဲ့မလာပစစ်တက်ဟာငါတို့လုံနိုင်တယ်ဆိုတော့ငါတို့မျိုးငါတို့ပိုင်တယ်အုတ်ချုပ်ခွင့်မရှိစေရကြွေးကြော်တာအတိုင်းပဲရန်ကုန်မှာဒီနေ့ရန်ကုန်မြို့ပြကြောက်ကြားတွေတိုက်ခိုက်မှုစတင်လိုက်ပါတမနာယုံနေမှာလဲဆန္ဒပြမှုတမနာယုံရှင်ဝင်မှာဆန္ဒပြမှုတွေဖြစ်ပွားခဲ့မှာအဲ့တော့မကြခင်မှာဒီတဲ့ပြင်းထန်တဲ့တိုက်ခိုက်မှုတွေရှိလာနိုင်တယ်လို့တိုက်ခိုက်တော်လှန်ရေးတဲ့အသက်စွန့်လို့ပေးလို့ရတဲ့ယူကြည်လူငယ်တွေရဲ့အများအပြားရှိပါဒါတော့မဟုတ်ဘူးပြတိုက်ခိုက်ရေးမျိုးပြတော်လိုင်းရေးမျိုးပြပျောက်ချားတွေကိုပုံနဲ့ရှင်းနဲ့ဝိုင်းရံထောက်ခံပြီးပန့်ပိုးချဖို့လိုရဲ့အကြောင်းကျွန်တော်တခန်းတနာပြောပါရစေ။ဒေါ်လေးကတက်ပြီး Universe ဘီတနက်ထောင်ပြီးတော့ Facebook ပေါ်မှာတင်ပြီးစနေနေ့တင်ပြီးအရေးတော်ကိုအောင်ရမီကိုလုပ်နေတဲ့အချိန်မှာရန်ကုန်လူကြီးတွေဟာသူ့ရဲဘော်တယောက်တွေးလေးလေးနဲ့အသက်မြင်နေလာတော့စေယုံကခေါ်မရစေယုံမပို့လို့ပို့လို့မရတဲ့အချိန်တွေနဲ့အကြီးမောကြဆုံးသွားခဲ့ကျွန်တော်တကပြောတယ်နော်ကြဆုံးသွားတဲ့ဂျုံလောင်းကိုလေဘယ်တင်းချမ်းဂုံးမလက်မခံတဲ့အတွက်အပိုင်းပိုင်းထိပြီးစလိုက်ရင်တက်ကြောက်ဖြောက်ဖြက်ဖြစ်ခဲ့ဒီလိုတိတ်တိတ်ဆိတ်ဆိတ်နဲ့အသက်ဆုံးပေးဆက်နေတဲ့ကျွန်တော်မျိုးပြပျောက်ကြားတော်လန်လူငယ်များအတွက်ပြည်သူတို့ရဲ့ဘုရားရဲ့မေတ္တာတရားပြည်သူတို့ရဲ့ခံပါသောတစ္ဆာတရားနဲ့လက်ရှိကျင်လည်လို့ရှောင်းနေသောယူကြီးတွေကိုဒီတက်ပုံကိုဆောင်ရွက်နိုင်ကျွန်တော်တို့ဝိုင်းဝိုင်းဝန်းထောက်ပတ်ပံ့ပိုးဖို့အာရုံစိုက်ကြအောင်လုပ်ပါတော့ဤတရားလုံးရဲ့အခြေအနေကိုခြုံကြည့်ရင်တော့ဖက်စစ်တပ်ဟာနိုင်ငံတကာမှာရောက်နေတဲ့မြန်မာအင်အားစုတွေကိုနှီးပေါင်းစုံနဲ့နှောက်ယှက်နေတာတွေ့ရတယ်။အဓိကထောက်ပို့ဝင်ငွေလမ်းကြောင်းကြီးဟာနိုင်ငံတကာကစီးဆင်းနေတာသူသိရှိတဲ့အတွက်နှီးပေါင်းစုံနဲ့ပိတ်ဆို့ဖို့နှီးပေါင်းစုံနဲ့ဖြတ်တောက်ပြဖို့ကြံစည်နေပါတယ်နမနိကထောက်ဖို့ငွေလမ်းကြောင်းဖြစ်လို့သတင်းစီးဆင်းတဲ့ communication ဆက်သွယ်ရေးလမ်းကြောင်းဖြစ်တဲ့ကျွန်တော် Facebook ဆိုရဲ social media ကြီးကိုပိတ်ချလို့ဒီကြံစည်နေပါ VPN တွေကိုလည်းပိတ်ချလိုက်နိုင်တယ်လို့ပိတ်ချပြီးဖြစ်လို့ဒီကနေ့ဆိုရင်မန္တလေးတို့ပြည်တို့မှာ VPN တွေတွေ့ရှိရင်စကြက်ကြီးဖြစ်လို့နေပြီးတော့တယောက်ကို2သိန်းလို့3သိန်းလို့တောင်းတာမျိုးတွေထိဆောင်ရွက်နေလည်းရှိပါလေကဟုတ်တယ်ပေါ်ကြနိုင်ပါလို့ဖက်စစ်တပ်ဟာစစ်နိုင်ဖို့အတွက်လုံနိုင်စရာရှိတာမှန်သမျှသူလုံးနိုင်တော့လုံးမရဘူး။သူစစ်နိုင်ရင်ပြီးတော့ငငပြက်ပြက်စံစင်းတက်တက်စီစင်းတက်တက်လုံးနေတော့ကျွန်တော်တို့ရှင်းရှင်းလင်းလင်းသိမြင်ကြရမှာဖြစ်ပါ။ဒီကနေ့ဆိုရင်မြောက်ဒီမှာစံပြက်လက်မှုတွေဖြစ်ပေါ်ပြီးတော့စံစင်းဟာတအိတ်ကိုတသိန်းဒီပါခုန်တက်သွားပါလေ။ထိုင်းနဲ့ဒီရက်တော့ရန်စံထိုင်းစံဝယ်စားလို့ရတယ်အဲ့လိုပြောစရာရှိပေမဲ့ထိုင်းစံနဲ့မြန်မာစံနဲ့ကဈေးနှုန်းထောက်ဝါကွာခြားမှုရှိပါ။မြောက်ဒီကကြောင်းပြန့်လို့လုံးစားယုံလို့အစရှိတဲ့လက်နက်ကင်တပ်တွေကတော့စားနိုင်နေပေမဲ့မြောက်ပြည်မှာရှိတဲ့အခြေခံလူမျိုးစားတွေကတော့စံစည်းမတရားကြီးမိမှုနဲ့စံပြက်လက်မှုတန်ကြောင်တော်တော်ဒုက္ခအတိရောက်နေကြရပါစံနဲ့ပတ်သက်တဲ့မြောက်ပြည်စံပြက်လက်မှုနဲ့ပတ်သက်တဲ့ဗီဒီယိုကလစ်ကိုကျွန်တော်ဟိုဘက်မှာ Allergy Review Channel မှာကြည့်မှာဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့တော့အကြောင်းအရာအစုံတွေတောင်းနဲ့ပြောရင်ပဲကဲဒါတော့လူမျိုးကျော်ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ရန်ကုန် UG တွေအကြောင်းသတိပေးသွားတွေ့ရမှာเนาะအဲ့တော့အဲ့ရန်ကုန် UG နဲ့ပတ်သက်ပြီးတော့ဒီသမရယုရှိရမှာဆန္ဒပြတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်မင်းဘာပြောထားလဲတစ်ချက်လောက်ကြည့်လာအောင်เนาะပြောရမယ်ဆိုတော့ဘယ်ရက်စမလဲလူမေးရန်ကုန်ကသမရယုံမှာဖြစ်တယ်သမရယုံလို့တော့ပြောတယ်အဲ့ဖြစ်စဉ်လေးတခုနဲ့စအောင်ဆိုတော့ရန်ကုန်သမရယုံဖြစ်စဉ်ဆိုတာကချားမဟုတ်ဘူးဗျသမရယုံဟိုသူတို့ဟိုဘယ်လိုခေါ်လဲ NUG ဘက်တော်သားတွေမှာကြီးညာနေကြတော့သမရယုံလို့ပြောတာပဲကျွန်တော်ကတော့သမရယုံလို့ပြောရင်ပဲသမရယုံလို့ရန်ကုန်မြို့ကျွန်တော်ပြောခဲ့တယ်ဗောနော်အဲ့ဒါဘာလဲဆိုတော့ဒီရန်ကုန်မြို့မှာရှိတဲ့သမရယုတ်ရှင်ယုံသမရယုတ်ရှင်အဲ့ယုတ်ရှင်ယုံထဲမှာယုတ်ရှင်ကြီးတဲ့လူငယ်လေးတွေဒဲကတချို့ဟာလို့ပြောတယ်အဲ့အဖွဲ့တွေကသူကယုံထဲမှာထပြီးဆန္ဒပြတဲ့ဟာလေးဆန္ဒပြရဆိုတော့သူတို့စိုက်ဖို့ကြိုင်တာဗောနော်စိုက်ဖို့ကြိုင်တာဗောဘာလဲဆိုတော့လွတ်လပ်ဆိုတာအမှုပညာဖန်တီးကုတ်ကိုကန့်တပ်ပိတ်ပင်သည့်ပုံထိပ်ပုံမှအများအလိုမရှိတဲ့အဲ့တော့စစ်ဖက်နဲ့အောက်မှာပန်းမပွင့်ဘူးတဲ့ There's no freedom there's no art ဆိုပြီးတော့သာရန်အဲသာရန်ကင်ပြီးတော့သာရန်ပေါ့သာရန်ပြတယ်ဘူးလေနော်သာရန်ပြခဲ့တယ်ပေါ့ပြတဲ့ခါမှာဟိုဟာဆိုရင်သူလက်ကလေးထောင်တာကြီးလက်သုံးချောင်းထောင်တာကြီးရောလက်ကလေးထောင်တယ်ရောရှုပ်ချက်ခတ်နေကြတော့ဗျာနော်ဆိုတော့အဲ့လိုမျိုးသာရန်ပြသွားတယ်ဆိုတဲ့အားလေးကျွန်တော်တွေ့လေဆိုတော့ကျွန်တော်စဉ်းစားရတယ်ပေါ့နော်ဒီဒီဟာက
ဒီဟာကနည်းနည်းတော့ဟိုစိတ်ဝင်စားဖို့ကောင်းတယ်။သူကဒီတာမန်ကျွန်တော်တို့လမ်းပါလမ်းတွေမှာလိုက်ပြရတယ်မတူဘူးပေါ့နော်။တာမန်လမ်းတွေမှာပြရတယ်မတူဘူး။တာမန်လမ်းတွေပြရတယ်မတူဘူးနဲ့တာမန်ရုပ်ရှင်ရုံရုပ်ရှင်ရုံတွေကိုဒီကလေးတွေလူငယ်ဖွဲ့ရတာဝင်သွားမယ်။ဒါတော့သူတာမန်ရုပ်ရှင်တွေမှာတကယ်ဖြစ်ခဲ့တယ်ဆိုပြီးပြောတာပေါ့နော်။ခုလို့ဆိုတာမန်ရုပ်ရှင်ကလူတွေလေခုလို့ဆိုသူ CCTV မှတ်တမ်းတွေပြန်ကြည့်နေလောက်ပြီ။ဒါဘယ်ရလာတယ်လဲဘယ်ကောင်လေးကြီးလဲရုပ်ဝတ်ဆောင်ဘယ်လိုဝတ်ထားလဲဘယ်လိုပုံစံလေးရှိလဲစသဖြင့်ပေါ့။ဘလို့ဆိုရင်တော့ဒါတမရရုပ်ရှင်ကတော့ CCTV မှတ်တမ်းတွေပြန်ကြည့်ကောင်းကြည့်နေလောက်ပြီကြည့်ရင်လည်းကြည့်မမကြည့်ရင်မကြည့်ဘူးတခါတည်းကျရင်ဒီလူတွေတိအောင်တည်ရတာမသိဘူးပေါ့နော်ထားပါတော့ဆိုတော့ဟိုဒီဟာကဒီဟာကတေချာပေါက်သူကဘသူတွေလဲဆိုတော့ CCTV မှတ်တမ်းကိုပြန်ကြည့်မှရအောင်ဖြစ်နေတာဆိုတော့လူငယ်လေးတွေကတမရရုပ်ရှင်ကိုလို့ပြောတော့အဲဒါရုပ်ရှင်ရုံတစ်ခုရုပ်ရှင်တစ်ခုတွေ့ကြတယ်အဲအဲ့မှာသူကလူငယ်တစ်ဖွဲ့ရောက်ချလာတယ်ဝင်လာပြီးတော့ရုပ်ရှင်ကြည့်ရင်းနဲ့ဒါသူဆန္ဒပြပါတယ်ပေါ့အနည်းဆုံးလူ3ဦးထက်မနေသောပုံကူပေါ့နော်သူတုံးတဲ့မနေသောပုံကူတွေကမတ်စတာထားတယ်မတ်စတာထားတယ်အဲဥထုလည်းစောင်းထားတယ်ပေါ့မတ်စတာဥထုစောင်းပြီးတော့သူကမတ်စတာဥထုစောင်းပြီးတော့ဆန္ဒပြတယ်ပေါ့ခုနကလိုဆန္ဒပြဆရမ်းလေးတွေနဲ့သူတို့ထားပြီးတော့ဓာတ်ပုံရိုက်ခံတယ်ဆိုတော့တုံးတဲ့မနေတော့မကောက်ဘူးဆိုတော့ဘာလို့ဆိုတော့တုံးကဓာတ်ပုံရိုက်တဲ့အချိန်မှာတယောက်ကဓာတ်ပုံရိုက်ပေးလိမ့်မယ်တုံးကအဲ့လိုစားရကန်တဲ့အချိန်မှာတယောက်ကဓာတ်ပုံရိုက်အနည်းဆုံးတယောက်တဲ့မနေသောပုံကူကဓာတ်ပုံရိုက်ပေးလိမ့်မယ်အဲ့လိုပဲနောက်ထပ်တယောက်လောက်ကအချိန်နေကြည့်မယ်လို့ကျွန်တော်ထင်တယ်အဲ့ချီအဲ့တော့တုံးတဲ့မနေသောပုံကူလို့ကျွန်တော်ဒါကြောင့်ပြောရတာနော်ဆိုတော့ဒီလူငယ်တွေအဲ့လိုလုပ်သွားတဲ့ဖြစ်စဉ်ကအခုဒါဒီနေ့12ရက်နေ့မှာရုပ်ရှင်ကပြသတဲ့ရုပ်ရှင်ကားတကားပေါ်မှာပြဟိုလုတ်သွားတာပေါ့နော်တက်တဲ့စနိုင်ပဲသူကပါလဲဆိုတော့ဒီရုပ်ရှင်အဖွင့်ချိန်ဒီမှာအဖွင့်မှာပဲရိုက်ရုပ်ရှင်ဇာကအဖွင့်မှာပဲထပြီးတော့မတ်တက်ရကြရင်နဲ့ကြည်ရတာဟိုကဘာမကြည်ပေါ့ဗျာကျွန်တော်တို့နိုင်ငံတော်အလံကိုတချင်းဆိုကြတဲ့အချိန်မှာရုပ်ရှင်ကိုနိုင်ငံတော်အလံတချင်းဖွင့်ကြတာဟိုနိုင်ငံတော်တချင်းဖွင့်တဲ့အချိန်မှာအဲ့ကလေးတော်ကထပြီးတော့ဒါဒီဆနာပြကြတဲ့ပုံစံမျိုးလို့ဒါကောက်ချက်ချမှာဖြစ်တယ်အဲ့တော့ဟိုဒီဝတ်စုံ uni ပို့တော်တဲ့ဝတ်စုံလေးတွေနဲ့ပတ်သက်ပြီးတော့ CCTV မတ်တက်နေသူတို့တော်ရှိသူတွေကလိုက်ကောင်းလိုက်နေပါလိမ့်မယ်ဘယ်သူပေါ်သွားလိုက်နေပါလိမ့်မယ်လောလောဆယ်တော့ရုပ်ရှင်ယုံတွေကိုတော့ဒါလောလောဆယ်ဒီလိုသွားလို့ရတဲ့အတွက်ရုပ်ရှင်ယုံတွေကိုယုံဝင်မှာဝင်မဲ့လူတွေကိုတော့နောက်ပိုင်းတင်းကျပ်မှုတွေကပေါ်လာအောင်လားမသိဘူးစီကန်းလေးတွေကထထုတ်လာအောင်လားမသိဘူးပေါ့နော်ဆိုတော့ဟုတ်ကဲ့ဒါကတော့ကြော်မြင့်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့အခုချိန်ထိပြည်သူရဲ့တွေးမေးသေးသေးဆိုတာတွေ့ရတာပေါ့နော်ဟုတ်ကဲ့ပြီးတော့အစားဆုံးကြည့်ပြလာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတော့သတင်းတော့ကျွန်တော်ပြန်တွေ့ကြမှာနော်